ကျွန်တော်အရင်ကြိုက်တယ်မင်းသား head ledger ဂျိုကာရဲ့ဟိုဂျိုကာ actor သူ့လိုတေးကြတာလို့ဟိုနောက်ဆုံးအမှုပညာရေးလုပ်နေပဲတေးတော့မယ်စူမန်နေရှင်လိုကားပဲအခုကိုယ်တိုင်တရုပ်ဆောင်ဝင်တရုပ်ဆောင်လိုက်ရတာပေါ့ဒီ character ကျွန်တော်စပင်းရှိထားတာလေအကြောင်းရင်းတစ်ခုရှိတယ်ကျွန်တော်အစတော့ချစ်တော်တော်ပါအတွက်ထားတာကျွန်တော်ဟိုဟာဟိုကတော့ဟိုစိတ်ဖောက်ပြန်နေတဲ့လူတော့ကျွန်တော်တနေကုန်တွားထိုင်ကြည့်ပြီးကျွန်တော်ဝတ္ထုရှိတယ်အဲ့လိုကောင်းဘူး၃က၄ကတော့ရှိမမေးမလုံးနေရလို့ပြောတော့ဆိုအိမ်မှာကျွန်တော်စိတ်ကကစင်ကလေးပြန်ဖြစ်တယ်ပြောလဲလို့မလုံးနိုင်ခဲ့အရာကိုကျွန်တော်အတူတူသူနဲ့ပြန်လုပ်မယ်သူအတွက်ကျွန်တော်အဖတ်ဆဲပေးခြင်းမယ်ဟာမင်္ဂလာပါဟုတ်အခုလက်ရှိကတော့ကျွန်တော်ဟိုဟာချစ်တော်တော်ပါတဲ့ပတ်သက်လို့ကျွန်တော်စာအုပ်ပေါ့နော်စာအုပ်အခုပြီးသွားပြီပြီးသွားပြီဆိုတော့ကျွန်တော်ရုပ်ရှင်ရိုက်ဖို့တော့လုပ်နေတယ်နှစ်လောက်တော့လုပ်မယ်ထင်တယ်ဂျားထဲမှာကျွန်တော်အခုဂျားထဲမှာ project ဝင်လာတာတစ်ခုရှိတယ်ပေါ့နော်တစ်ခုမကောက်ဘူးဆိုတော့တရပါတော့ကျွန်တော်စာအုပ်ကိုထုတ်ဝေသူစာအုပ်တိုက်တစ်ခုကိုတော့ပို့ထားတယ်ပို့ထားတယ်ဆိုတာဟိုဘယ်လိုပြောမလဲကျွန်တော်မိတ်ဆွေအေးစာပေပရိတ်ဟိုဟာတွေကစာပေမိတ်ဆွေတွေပြောတယ်ပကြီးစရာတော့ပြောတော့ကိုစာအုပ်ကိုစာအုပ်တိုက်တစ်ခုကိုပို့ကြည့်ပေါ့ထုတ်မှအဲ့လိုထုတ်ပြီးကိုတက်ဖို့ proud ဖြစ်ရတယ်ဆိုတော့ကျွန်တော်စိတ်ချရအောင်စာအုပ်တိုက်တစ်ခုကိုတော့လိုက်ရွေးပြီးတော့တကယ်ငင်းတဲ့အတိုင်းမျိုးတစ်ခုစာမှုပို့ထားရွေးမျိုးတော့မသိဘူးဒီတိုင်းတော့ထုတ်လို့ရတယ်ဗျာဒါပေမဲ့ဟိုမလုပ်ချင်ဘူးလို့ပြောရတယ်ဘာလို့ဆိုတော့ကျွန်တော်ဒီညမညာလုံးနေတော်တော်ကြာပြီပြီးွားရယ်ကျွန်တော်စာရေးနေရတယ်တော်တော်ကြာပြီဒီတရပါမဟုတ်ပဲねအဲ့ဒီရှေ့မှာဟို inner beast ဆိုရယ်တခုရှိတယ်ကျွန်တော် page မှာတင်ထားတယ်ဟိုက intro တင်ထားတယ်အဲ့ project ဟို pre-production လောက်ပြီးတော့ကျွန်တော်ရေးပြီးတော့ man me ရေးနေတာဟိုလောက်ဖြစ်သွားပြီတနစ်ကျော်လောက်ဖြစ်သွားပြီကျွန်တော်တို့ဟိုပေါ့ပွင့်လင်းပြောရယ်နိုင်ငံညာရုပ်တင် CV ဘက်ကိုထိုးလို့စဉ်းစားထားတာကျွန်တော်အနောက်ပါ background က local မဟုတ်ဘူးဆိုတော့လေသူတို့အဓိကကွာဟိုလှုပ်ချင်တယ်လူငယ်ကြီးပဲကျွန်တော်ဘေးမှာလူငယ်ကြီးပဲဆိုတော့ဒါလှုပ်မယ်လှုပ်မယ်လို့နေတဲ့ကိုညာလှုပ်မှလားဟိုလှုပ်မှလားလှုပ်ချင်ကျွန်တော်နောက်ကဘေးနာအရန်နဲ့ဘေးနာကျွန်တော်ယုံကြည်ရဲ့ကောင်းနေနောက်မှသူ့နောက်ကအဲ့လိုတန်ငယ်ချင်းတွေပါလာအဲ့လိုဖြစ်သွားတာပေါ့နော်ကျွန်တော်ကိုယ်နဲ့လောက်ထဲက rap တွေစဆိုရယ်အဲတချို့ဒေတာရှိတယ်ဟိုပျောက်တယ်လဲပျောက်ကုန်ပြီပေါ့နော် four lock ဆိုရယ်အဖွဲ့နဲ့ဟိုဒီ border round တွေက wook up pro နဲ့တချင်းတွေအများကြီးလှုပ်တယ်freestyle ပွဲဆိုရယ် underground break ဆိုရယ်ဘာလို့မရှိဘူးဆို10နှစ်ကျော်ပြီပေါ့ဂျာထဲမှာနားလိုက် career ဟိုစာဝင်နေရွယ်လောက်လိုက်နေအခုမှအဲ covid ကာလမှာစာရေးရစာရေးအရင်တည်းကကျွန်တော်ဇလန်းရေးတယ်စတိုင်ရယ်ရေးတာဟိုဝါသနာပါတော့အဲ့ဟို glitch ဆိုရယ်ဝတ္ထုစာရင်းရေးနေတယ်အဲ့လိုနောက်ပိုင်းတရပါမှာလူတိသွားတာပေါ့လွင်လင်းပြောင်းချစ်တော်တရပါမှာဒါပေမဲ့ဟိုကိုရေးချင်တာလက်ရှိကျွန်တော်ရဲ့ line ရယ် fiction ရေးတာပေါ့အခုဇလန်းနေကကျွန်တော်မှာ15ဘုလောက်ရှိတယ်သူများနေလုံးဝမတူဘူး budget 3 ဘတ်ရမယ်ဟာရယ်ပေါ့ကိုကျွန်တော်ယုံကြည်လို့ဘတ်ဂျက်ကျွန်တော်တော့တုံးမယ်အခုကျွန်တော်နှစ်ကုန်ရင်ဟိုရိုက်ကွေးတစ်ခုစားဖို့ရှိရပေါ့နော်ကျွန်တော်ဝတ်ထုပဲကျွန်တော်လည်းတနေ့ကပါရမှာပေါ့နော်အဲ့ဒီတော့ကျွန်တော်ဘတ်ဂျက်အများကြီးထုတ်ပေးလို့ရှိအများကြီးပေါ့အများကြီး sector ကျွန်တော်အခုလည်း cosmos စာအများကြီးယူအောင်မှာနောက်ကားရတဲ့ကျွန်တော်ယုံကြည်ရလို့ရှိတယ်ဟိုကျွန်တော်လှုပ်ချင်တာကိုလှုပ်ခွင့်ပေးတက်နိုင်တော့ဘောင်တွေကနေပြီးတော့ကျွန်တော်စာဖတ်ပရိသတ်ကိုရုပ်ရှင်ကြည့်ပရိသတ်တွေရဲ့ဟို educate သစ်စင့်မြင်ပေးကျွန်တော်ရုပ်ရှင်ပိုကြည့်တတ်အောင်ပေါ့ကျွန်တော်တို့ဟိုငွေတွေပေါ့ဗျာတိလာဟိုဝိုင်းပြီးတော့ဟိုလုံနေတာပေါ့နော်တော်တော်လေးတော်တဲ့လူတွေရောပြီးတော့ကျွန်တော်အကိုတယောက်လိုအဲ့လိုရင်းနှီးပြီးတော့အရန်ကြီးကိုလိုချစ်ရတဲ့ကျွန်တော်အားကိုရဲ့ writer တယောက်ရှိတယ်သူကကျွန်တော်ဆွဲခေါ်တာပေါ့သူပါကျွန်တော်ဘာလုပ်ချင်လဲနောက်မှသူရှိကြိုက်တာလို့အဲ့လိုမျိုးပေါ့အရင်တော့တန်ငယ်ချင်းနေနဲ့ကျွန်တော်ဟိုသူကမတန်ငယ်ချင်းနေနဲ့ဟို short film လေးရိုက်ပူးရဲ့နှစ်ခု၃ခုတန်ငယ်ချင်းနေ VN မှာတွားပြိုင်နေစိတ်မကောင်းစရာတခုတော့အဲရိုက်ပေးတဲ့တန်ငယ်ချင်းတော့ဆုံးသွားပြီပေါ့ covid နဲ့အဲသူဆူလည်းမရပါဘူးဟိုပေါက်ကရရ40ဖြစ်ပြီးတော့အဲ့ဒါပေမဲ့ဟိုရှောက်လောက်တာပေါ့ music video လေးရိုက်ပူးရဲ့တချင်းနေကအဓိကကျွန်တော်ရင်တော့ rap ပြီဆိုတာ lyrical rap ပေါ့အဲ့ဒါ movement ပုံများတယ်ပေါ့နော်ဟုတ်အမှန်တော့တယောက်ဆောင်ကလေပွင့်လင်းပြောဒီ inner beat ဆိုတော့ဒီနားညီလေးတွေကကျွန်တော်နဲ့အလုံးလုံးဘယ်လိုပြောမလဲလပိတ်ဆိုင်ထိုင်ခင်ဝါတဲ့ကောင်တွေကအဲ့ကောင်တွေကလည်းအဲ့လို director မဲ့သူတို့ဒီ cinematography လုပ်တဲ့ကလေးတွေပေါ့နော် project တွေလုပ်တဲ့ကလေးအဲသူတငယ်ချင်းတွေအဲ့ဟိုဇလန်းတစ်ခုခုစဉ်းစားပြီးပေါ့ fiction ပေါ့ကျွန်တော် fiction တွေကပွင့်လင်းပြောရင်ကြိုက်ကြတယ်အဲလာအောင်ပြောကြတယ်ဟိုပါပေးရစီဆိုပြီးတော့ဟောတော့quality ရပိုင်းပျော်နေရောလေအဲ့ inner beast ကိစ္စကလေအဲ့လိုပြောရင်ပြောနေနောက်ဆုံးအဒီအခုကျွန်တော်တယောက်ဆောင်မဲ့ character เนาะဟိုပြောလို့ရလားเนาะပြောလိုက်မှာเนาะဟို wave လောက်အောင် wave နဲ့စုံတောင်းလေးအမှုလိုက်တာ human nature လို့ကားမျိုးအခုကိုယ်တိုင်တယောက်ဆောင်ဝင်တယောက်ဆောင်လိုက်ရတာပေါ့ဒီ character ကျွန်တော်စပင်းရှိထားတာလေအကြောင်းရင်းတစ်ခုရှိတယ်ကျွန်တော်အစတော့အဲ့ချစ်တော်တော်ပါအတွက်ထားတာဒါပေမဲ့ဒီ inner beast အတွက်လည်းထားပြတော့တာပေါ့ပြင်ပြောလေကျွန်တော်စာရေးတော့လေနှစ်ယောက်ပဲရှိရစာဖတ်သူဒါပေမဲ့အဲ့တော့ကျွန်တော်ကလေဟိုရှိတဲ့ပတ်စံနဲ့ပကံခုနကတော့တွားပြီးတော့အဲ့တရပါအတွက်ကျွန်တော်ရေးရတကယ်တော့မဟုတ်ဘူးကျွန်တော်ရေးနေရရင်ပြီးတော့ဟိုပတ်စံလည်းဟိုအခုလေစာအုပ်ထုတ်တဲ့ဦးကျွန်တော်ကောက်ကိုထုတ်ရောင်းပြီးတော့ရောင်းဖို့ပြောတယ်ကျွန်တော်စာဖတ်ပရိသတ်တွေကအာနာလို့အဲ့အကြောင်းဟိုစာပေတိုက်တစ်ခုကထုတ်ရင်တော့ကောက်တက်မှာ
อินทรายนี่นะสอวินี่เลยอะไรบ่อกูอินาบีสก็တော့ကျွန်တော်ရဲ့အဲ့လိုမှတ်တိုင်ဖြစ်မှာပါဘာလို့ဒီမှာလဲထိုးရတာရလဲဟိုတိုက်ဆိုင်တော့ wave နဲ့ပတ်သက်တာထိုးတော့ဇာတ်လမ်းမိုက်မှာ ship ပိုင်း season series နဲ့ series ပေါ့နော် series ship ပိုင်းမှာ CGI အများကြီးတုံးတာ CGI ကျွန်တော်တို့ခုမြန်မာနိုင်ငံမှာအကောင်းဆုံး CGI တင်းမှာကျွန်တော် sponsor ပေးထားတယ် CGI ဒီ season အကောင်းဆုံးတော့အခုကျွန်တော်တို့ခု 100 legacy ဆိုတော့ကျွန်တော်ဟိုမှာတင်ထားတယ် wall မှာအခုဒီအိုက်ကရိုက်မှာနှစ်ကုန်ရဟုတ် budget တော်တော်များများတုံးထားတယ် music နဲ့ပတ်သက်ရင်တော့ဟိုကတော့ပြောတယ်ဟိုကျွန်တော်တရပါပေးလိုက်တဲ့မင်းသားကတော့ပြောတယ်သူလည်းဟိုအတိတ်တက်တဲ့မင်းသားပဲကျွန်တော်မိုင်းလေးမှာတင်ထားရတယ်တရစပြီးတော့ဟို तू ကအဲဘယ်လိုပြောမလဲတချင်းပြန်လောက်အောင်လေ तू လည်းတချင်းဆိုတယ်ပေါ့ तू လည်းတချင်းသူ့တချင်းလေးပြရတယ်အဲကျွန်တော်ပေါ့ဇန်ဝင်ဒီတချင်းတစ်ခါတည်းလာဝင်ရောင်ရဲလဲရောင်မှာပေါ့ဆိုဖို့တော့စိတ်ကူးမရှိတော့ဘူးဗျကျွန်တော်အဲ hip hop လောကကိုတော်တော်စိတ်နာလို့ဘာဖြစ်လို့လဲဆိုတော့ဟိုအဓိက art နဲ့ entertainment မကွဲရ artist နဲ့ entertainer နဲ့မြန်မာနိုင်ငံမှာပြဿနာရှိတယ်။တကဘာလုံးမှာလည်းအခုပြဿနာရှိနေတာပေါ့နော်။အခုလည်းမြင်နေတိုင်းပဲ။ဒါပေမဲ့အခုကျွန်တော်တရုတ်ဆောင်မဟုတ်ဘဲနဲ့စာရေးရ။စာရေးနေနဲ့အဲ့လိုဝင်လောက်ပါလား။လိုက်တယ် character လေးလိုက်တယ်။အဲ့တော့အရင်ကြီးလည်းရုပ်ဆိုးတဲ့ထဲမပါဘူးဆိုတော့လှုပ်ကြည့်ရမလားပေါ့နော်။လှုပ်ကြည့်ရအဲ့ဒါ။ညီကိုရောက်လာတယ်။တကယ်ချင်းလေးပဲအခုကျွန်တော် director တော့လောလောဆယ်အခုနေထွက်သွားပြီ။သူမှရိုက်ကိုတခုရှိလို့ပေါ့နော်။ကျွန်တော် team ကတော့လောဆယ်လက်ရှိတာအကုန်လုံးမဟုတ်သေးဘူး။ music တမန်တယောက်ကျန်သေးတယ်။သူကလည်းအဆိုတော့ပဲလောလောဆယ်မှာသူလည်း music video ရိုက်နေတာ။ကျိုင်းထားတာပေါ့နော် Noel ဆိုရင်တကယ်ချင်းတော့လောလောဆယ်ရုံမပြီးသေးဘူးဟုတ်လို့ပြောပြရမယ်အဲ့ဘလုံးမဆက်မပြီးသေးဘူးဟိုကျွန်တော်ကတရုတ်ဆောင်မယ်ဆိုလို့ရှိရင်တရုတ်ဆောင်မဖြစ်ချင်တာမင်းသားမဖြစ်ချင်ဟိုမလှလဲရရစုပ်ပြတ်တတ်တယ်လေရရခုတော့ကျွန်တော်ကလက်မှာဟိုတန်ရာရှိတယ်ဒါပေမဲ့အခုရိုက်မဲ့ကားပေါ့နော်ဟိုကျွန်တော်တို့ဟိုတွားရိုက်မယ်ဟိုအော်တိုတွားရိုက်မှာရှိတယ်အဲ standable တတ်နိုင်တော့မတုံးဘူးလို့ပြောထားတာအခုကိုလည်းလုံနိုင်တဲ့အပိုင်းကိုလုံမယ်ပေါ့နော်ဆိုတော့အဓိကကျွန်တော်တို့ကပေါ့နော်ပရိသတ်ဟောထားပါလို့ပရိသတ်ရဲ့ပတ်စံကိုစားမယ်ကျွန်တော်တို့စားမယ်ဆိုလို့ရှိရင်2023ရောက်နေပြီဟိုကျွန်တော်တို့စားမယ်ပရိသတ်တွေကျွန်တော်ကားစီးရဲ့ပတ်စံတွေထဲမှာဟိုကောင်းရက်ဖြတ်ထုတ်ဈေးတွေ9000လည်းပါတယ်ရုံကြီးအဲကျူးကျော်တွေကမိသားစုတွေအပန်းလာပြည့်ပတ်စံတွေလည်းပါတယ်မှန်မှန်ကန်ကန်ပဲလုပ်ပြခြင်းတယ်အနည်းလေး budget မလောက်ရင်တော့မလောက်တဲ့ budget နဲ့အနားလေးတက်ပေးခြင်းတယ်ဟိုတရေကားရိုက်လို့ဟိုတရေတွေကအရေးကြီးပါတာမျိုးကျွန်တော်ကာမလို့လုံးဝမဖြစ်စေရအောင်ပြီးတော့ဘယ်သူမှဒီမြန်မာနိုင်ငံမှာကျွန်တော်ခုလူငယ်စုပေါင်းပြီးလုပ်တဲ့ကားမှာအဲဘူးမမမြင်မှုသေးဘူးအဲဘူးမမတော်မှုသေးတဲ့ပဲကျအဲမစူးစမ်းဘူးသေးအရာနဲ့ကျွန်တော်လုပ်ကြည့်မယ်ပေါ့နော်မရောက်လေဒူးတို့အတိုင်းပဲရှိရပဲဟာတာပြောရင်ကျွန်တော်ပြောစိတ်ကောက်အောင်မလုပ်နဲ့ငါ့အောင်မဟုတ်ရင်ငါဆက်မရရလို့ပြောအဲ့လိုဆိုတာထက်ကိုညှိစရာမလိုဘူး brother အခုကလက်ရှိ team ကလေဟိုကျွန်တော်ရဲ့အခက်ခဲ personal case တွေအခက်ခဲတွေအားစဘာပဲဖြစ်ဖြစ်ကိုအကုန်လုံးကနားလည်ပေးတယ်တကယ်တော့ကျွန်တော် grind လဲအဖွဲ့ထဲမှာကျွန်တော်အသက်ကြီးဆုံးပေါ့30ဖြစ်နေတော့အကုန်လုံးကိုယ့်ရဲ့ငယ်ဆိုတော့ကိုယ့်က leader လို့ဖြစ်နေတော့အခုဟိုနာမည်ကြီးတယောက်ဆောင်လူငယ်တွေမှာလည်းပါတယ်ဗျပါတယ်သူတို့လည်းဟိုတော်တော်လေးသူ့နေရာနဲ့သူအနေထားရှိတယ်လူဒါရိုက်တာအစားပေါ့နော်ပြီးတော့ကျွန်တော်ကိုနောက်က background ပေးတဲ့အခုကိုဒါရိုက်တာဆိုတော့လေကျွန်တော်ဝေါ်မှာတင်ထားတယ်သူနာမည်မပြောချင်လို့ပေါ့နော်သူလည်းအားမမသိလို့သူလည်းမအားလို့လည်းကားရဲတယ်ဟုတ်လှုပ်ချင်တာလှုပ်ကိုညံရဲဆိုပြီးတော့ကျွန်တော်ဇလန်းလေးကိုသူ welcome လုပ်တယ် welcome လုပ်တယ်သူတယောက်လည်းလုံးမလုံးနိုင်ခဲ့တဲ့အရာကိုကျွန်တော်အတူတူသူနဲ့ပြန်လုပ်မယ်သူအတွက်ကျွန်တော်အဖတ်ဆဲပေးခြင်းနဲ့သူကျွန်တော်ဒီအမှုညာလောကထဲမှာအခုလက်ရှိပေါ့နော်တယောက်ဆောင်လောကဝင်မယ်ဆိုလို့ရှိရင်သူမျက်နှာနဲ့ကျွန်တော်တင်းမျက်နှာလွှင်ဘယ်သူမျက်နှာမှာကျွန်တော်မကြည့်ဘူးသူတို့အတွက်ပဲကျွန်တော်အလုပ်လုပ်မယ်သူတို့လှုပ်ချင်တာရှိရင်လှုပ်ကျွန်တော်လုပ်ပေးမယ်အဲ့လိုကျွန်တော်ပြောထားတာပေါ့နော်ကျွန်တော်ပေးစရာအမှုညာမရှိဘူးကျွန်တော်တော့ငငယ်လေးရဲ့အိမ်မက်မက်ခဲ့တဲ့အမှုညာအခုချိန်မှာထားပြီးတော့ဖြစ်တယ်ဒါပေမဲ့ဆက်လုပ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဖောင်ဖြတ်တာဒီထက်ဒါပြီးရင် career မရှိတော့ပြောင်းကြစနေကြမမေးကိုလည်းစနေကြကျွန်တော်ဟိုဟာဟိုကတော့ဟိုစိတ်ဖောက်ပြန်နေတဲ့လူတော့ကျွန်တော်တနေကုန်သွားထိုင်ကြည့်ပြီးကျွန်တော်ဝတ္ထုရှိရအဲ့လိုကောင်းမျိုး၃က၄ကတော့ရှိမမေးကမလုံးနေရလို့ပြောတယ်ဘာလို့ဆိုတော့အိမ်မှာကျွန်တော်စိတ်ကကစင်ကလေးပြန်ဖြစ်လို့ဟိုကျွန်တော်မမေးတော့နောက်နေကြဟိုကျွန်တော်အရန်ကြိုက်တယ်မင်းသား head ledger joker ရဲ့ဟို joker actor သူ့လိုတေးချင်တာလို့ဟိုနောက်ဆုံးအမှုညာလေးလုပ်နေပဲတေးတော့မယ်လို့ပြောထားပြီးသားအဲ့ဆုံးမချက်ကတော့ပြင်စရာတော့မရှိဘူးအဲ fiction တွေဟိုချစ်ကြိုက်ကွဲညာတွေတော်ပါတော့ပေါ့မလုံးချင်လုံးဝမလုံးချင်ဘူးပေါ့နော်ဒီချစ်တော်တရပါချစ်ကြိုက်ကွဲညာအောင်မှာ romance ကိုမှတော်တော်အဆင်မြင့်တယ်လို့ဟိုပြောကြတယ်ကျွန်တော်တကယ်ကြီးနေကြိုက်တယ်ပေါ့နော်ဟိုနည်းနည်းလေးကွဲထွက်အောင်ကျွန်တော် linear မဆန်အောင်ရေးထားတယ်ကျန်တဲ့နောက်လာမဲ့ဇလန်းတွေကတော့ဟို mind blowing တွေအကုန်လုံးဒါတော့အာမခံရတယ်ဒါပေမဲ့ budget မနိုင်တော့ fail မှာပေါ့ဟုတ်လို့ကျွန်တော်နောက်မှာလိုက်ပြီးတော့ကျွန်တော်ဟိုယုံကြည်ပေးမဲ့အဲလူတွေကကျွန်တော်ကိုယုံကြည်ပေးဖို့ပဲလိုတာပေါ့ကျွန်တော်လုတ်ပေးနိုင်တယ်ပေါ့နော်ကျွန်တော်နောက်မှာကျွန်တော်တယောက်လည်းမဟုတ်ဘူးပေါ့နော်ကျွန်တော်တယောက်လည်းအားမဟုတ်ဘူးဇန်ညွန်းတော့မှာ5-6ယောက်လောက်ဝိုင်းပြီးပလော့ဟိုးပြန်ဆက်တယ်ပေါ့အဲကျွန်တော်ရဲ့ manager ကကျွန်တော်ညီဆိုလို့ရှိရင်တော့ critic အဲဇလန်းတွေပလော့ဟိုးမရှိအောင်သူကိုယ်လည်းလိုက်ပိတ်တာကျွန်တော်တို့ညှိပြီးတော့ပေါ့နော်ကျွန်တော် concept တွေကိုမတွေ့ဖြစ်အောင်ပေါ့အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်ကအင်အားရှိရဆိုတာမေတ္တာအင်အားရှိရညီကိုရေမောင်မားရချစ်တယ်အဲ့လိုဟို
ဟိုတဖေးရဲမေးရဲမိုးရဲမဟုတ်ပေမဲ့မောင်နှမရဲ့အများကြီးရှိတယ်သူတို့ရဲ့ကျွန်တော်လှုပ်ချင်တာအကုန်လုံးဘယ်လိုကူညီပေးရဲဘာလှုပ်ချင်တာလဲဘယ်လိုအဲ့လိုလေးပဲဟိုအစားတော့အိမ်မက်မက်တာပေါ့နော်ဒီတိုင်းတရပါရေးနေနေနဲ့အဲ့လိုပဲအိထရိုက်တာကိုဖိတ်လို့တွားရဲနဲ့တငယ်ချင်းတွေရကျွန်တော်ဇလန်ကိုကြားပြီးတော့စိတ်ဝင်စားလို့လုံမလားဆိုတော့အနောက်မှာဘသူဘသူရှိတယ်ဘလူဘလူဆိုတော့အော်โอเคဆိုပြီးတော့ကျွန်တော်လှုပ်ဖြတ်သွားတာဟိုဟိုတွေ့ပါလိမ့်မယ်နောက်နှစ်ပေါ့နောက်နှစ်၅လပိုင်းလောက်မှာရုံပေါ်ရောက်မယ်ရောက်မယ်ထင်တယ်ဟုတ်ဟုတ်ခဏလပိုင်းလောက်မှာရောက်မယ်နေတူတယ်ဟိုဟာ CGI edit တွေလုပ်အောင်မှာဆိုတော့ကျွန်တော်